မင်္ဂလာပါရှင်ဒီပရိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုအခန်း3ခန်းကြီးတင်ပေးမယ့်ပရိုဖိုင်လေးပဲဖြစ်ပါတယ်เนาะအပိုင်း1အနေနဲ့နောက်ထပ်ကြံခဲ့တဲ့၅လုံးကိုတင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးတလုံးအနေနဲ့တဲ့သွား negative not လို့ခေါ်တဲ့အငင်းပေါ့เนาะဥမာအဆင်ပြေတော့ရဲ့ရှေ့မှာဒီခန်းကြီးလေးအငင်းလေးထည့်လိုက်လို့ရှိရင်အဆင်မပြေတော့ဖြစ်သွားတယ်လုံလောက်တော့ဆိုတဲ့ဟာလေးရဲ့ရှေ့မှာဒီခန်းကြီးလေး not အငင်းလေးထည့်လိုက်မယ်ဆိုရင်မလုံလောက်တော့ဆိုတဲ့ဟာမျိုးဖြစ်သွားတယ်ပေါ့เนาะအဲ့လိုမျိုးအငင်းလေးပေါ့เนาะ negative မကောင်းနဲ့ပေါ့เนาะတကယ်အငင်း negative နဲ့ဆိုင်နေခန်းကြီးလေးကိုတင်ပေးပါမယ်အဲ့ဒီခန်းကြီးလေးကစွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးစွဲပါတယ်ပြန်ပြီးစွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးစွဲပါတယ်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဒီခန်းကြီးကဘာနဲ့တူလဲဆိုလို့ရှိရင်ဒါကဒီအောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူပါတယ်အပေါ်ခန်းကြီးတို့အောက်ခန်းကြီးတို့သင်ခဲ့ရမှာပါဒါကအောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူပါတယ်ဒါက N5 level မှာပါတယ်အောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူပါတယ်နော်ဒီခန်းကြီးလေးက negative ပေါ့နော်အငင်းမကောင်းနဲ့ပေါ့နော်ဒီရှေ့ရဟာလေးထည့်လိုက်ရင်မကောင်းတော့ဘူးဒီခန်းကြီးလေးထည့်လိုက်လို့ရှိရင်ကောင်းတဲ့ဟာရှေ့မှာရောက်ရင်တော့မကောင်းတော့အငင်းလေးဖြစ်သွားတယ်ပေါ့နော်စံကြေပဲအငင်းလေးဖြစ်သွားတယ်အဲ့တော့သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဒါက N5 level မှာပါတယ်အောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူပါတယ်အဲ့တော့ဘယ်တော့ဖြစ်ဖြစ်လူတွေရဲ့အောက်ကိုရောက်သွားပြီဆိုရင်အောက်လူတွေရဲ့အောက်ကိုရောက်တဲ့ဆိုတာမကောင်းဘူးလေမကောင်းတာဖြစ်တဲ့အတွက်ကြောင့်ဒီလိုအောက်နဲ့ဆိုင်တဲ့ခန်းကြီးလေးကိုခန်းကြီးလေးနဲ့တူတာကိုတွေ့တိုင်းဒီ negative အငင်းမကောင်းတဲ့ခန်းကြီးလေးလို့မှတ်ပါမယ်နော်ဒါက N5 level မှာပါတယ်အောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူပါတယ်လူတွေရဲ့အောက်ကိုရောက်နေပြီအမြဲတမ်းအောက်ကျိုးပေးပြီးတော့အမြဲတမ်းလူတွေရဲ့အောက်မှာပဲရှိနေတယ်ဆိုတာကမကောင်းဘူးလို့မှတ်ပါမယ်မကောင်းဘူး negative ပေါ့နော်အငင်းလို့မှတ်မယ်ဒီခန်းကြီးလေးအောက်နဲ့ဆိုင်တဲ့ခန်းကြီးလေးနဲ့တူတာကိုတွေ့တိုင်း negative not နဲ့အငင်းနဲ့ဆိုင်တဲ့ခန်းကြီးလေးမကောင်းတဲ့ခန်းကြီးလေးလို့မှတ်ပါမယ်နော်သူ့ကိုအတန်ရက်တွေကတစ်ခါလေးကြောက်လို့ရှိရင်နဲ့သွားဘာလို့ထွက်လဲဆိုရင်တစ်ခါလေးကြောက်ရင်ဖုလို့ထွက်ပါတယ်တခါလေးကြောက်လို့ရှိရင်နဲ့သွားဘူးလို့ထွက်ပါတယ်တခါလေးကြောက်ရင်ဖူလို့ထွက်တယ်တခါလေးကြောက်ရင်ဘူးလို့ထွက်တယ်လို့မှတ်ပါမယ်နော်တခါလေးကြောက်ရင်ဖူလို့ထွက်တယ်တခါလေးကြောက်ရင်ဘူးလို့ထွက်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကို့မှာအဖူတွေပေါ့နော်အနာတွေအဖူတွေအပိန်တွေပေါက်ရင်မကောင်းလို့မှတ်မယ်တခါလေးကြောက်ရင်ဖူလို့ထွက်တယ်ဒီမကောင်းတဲ့အငင်းပေါ့နော် negative ခန်းကြီးလေးကတခါလေးကြောက်ရင်ဖူလို့ထွက်တယ်တခါလေးကြောက်ရင်ဘူးလို့ထွက်တယ်ပေါ့နော်အဲ့တော့ဒီမကောင်းတဲ့အဖူအပိန်တွေအနာရီပောက်တာမကောင်းလို့မှတ်မယ်ဒီခါလေးကြာရင်ဖုလို့ထွက်တယ်ဒီခါလေးကြာရင်ဘူးလို့ထွက်တယ်အဲ့တော့ကြည့်ကြည့်ရအောင်သူ့ရဲ့ဒီခန်းကြီးလေးကဓမ္မဒါကအစင်ပြေသောနဲ့ဆိုင်တဲ့ခန်းကြီးလေးလေလူတယောက်ကလက်ွက်ထဲမှာရှိသမျှမျက်တည်းအကုန်လုံးကိုရှင်းပြသွားလို့အစင်ပြေသွားတာအစင်ပြေသောခန်းကြီးရဲ့ရှေ့မှာအငင်းလေးထည့်လိုက်တော့အစင်မပြေသောဖြစ်သွားပါတယ်ဖုဘန်းနာဆိုပြီးထွက်တယ်နော်ဒါကဘန်းလို့ထွက်တယ်ဖုဘန်းနာဆိုတာအစင်မပြေသောတဲ့ဒါလေးကအငင်းခန်းကြီးလေးမကောင်းတဲ့ခန်းကြီးလေးဒါကကြတော့ခြေတော့ခန်းကြီးလေးအဲ့ဒီခြေတော့ခန်းကြီးလေးကတခါလေးကြာရင်လုံလောက်တယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်ပေါ့နော်သူကဆိုခုလို့ထွက်တယ်ဒါကဖုလို့ထွက်တယ်ဖုဆိုခုဆူလို့ဆိုတာကဒီခြေတော့ခန်းကြီးလေးကလုံလောက်တယ်ဆိုတဲ့အဓိပ္ပာယ်ဒီရှေ့က negative ပေါ့နော်အငင်းမကောင်းတာထည့်လိုက်တော့မလုံလောက်ဖုဆိုတဲ့အဓိပ္ပာယ်ဖြစ်သွားရယ်နော်ဖုဆိုခုဆူလို့ဆိုတာကမလုံလောက်ဖုဆိုတဲ့အဓိပ္ပာယ်ပါနောက်တစ်ခုကြတော့ဒီခန်းကြီးလေးရတာက negative အငင်းခန်းကြီးလေးမကောင်းတဲ့ခန်းကြီးလေးဒါကဒါကရာဆွေဈေးသက်သာသောလုံကြုံသောဆိုတဲ့အထိပ္ပယ်ပါအဲ့တော့လုံကြုံသောရဲ့ရှေ့မှာ negative အငင်းထည့်လိုက်တော့မလုံကြုံသောဆိုပြီးဖြစ်သွားတယ်ဒါကဖုလို့ထွက်တယ်ဒါကအန်းလို့ထွက်တယ်ဖုအန်းနာဆိုတာမလုံကြုံသောဆိုတဲ့အထိပ္ပယ်ကိုပြောတာပါဒါလေးကကြတော့ဗာလဲဆိုရင်ဒါကအငင်းပေါ့နော်အငင်း negative မကောင်းတာဒါကဗာလဲဆိုလို့ရှိရင်ဒါကတဲတယ်ဆိုပါတော့အဲ့လိုမျိုးအထိပ္ပယ်ဒါကကြတော့ဒီခန်းကြီးလေးကမတင်ရသေးဘူးအုံးလို့ထွက်ပါတယ်ကံကောင်းတယ်လို့ဘာလို့နေရာမှာသုံးတယ်ပေါ့နော်အဲကံကောင်းတယ်ဆိုတဲ့ဟာမှာသုံးတာကိုမမရှေ့ကအငင်းထည့်လိုက်တော့ကံမကောင်းတော့ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါတယ်ဖူအုံးနာဆိုတာကကံမကောင်းတော့ဆိုတဲ့အဓိပ္ပာယ်ပါဖူအုံးနာပေါ့နော်သူ့ကိုမြင်တိုင်းအငင်းပေါ့နော်မကောင်းတဲ့ဟာလို့ပြောမှတ်ထားလိုက်မယ်နော်ဒီခန်းကြီးလေးကိုနံပါတ်1ခန်းကြီးလေးအနေနဲ့ဖလီးဖြတ်တယ်ဆိုတဲ့ခန်းကြီးလေးပါလီးဖြတ်တယ်နဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ဖြတ်တယ်ညက်တယ်လှီးတယ်ပေါ့နော်အဲ့ဒါနဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ခေါင်းစဉ်ကလီးဖြတ်တယ်ဆိုပြီးခေါင်းစဉ်တက်ပြလိုက်ပါတယ်ဖြတ်တယ်ညက်တယ်လှီးတယ်ပေါ့နော်သူ့ကိုစွန်းနီးလေးကဘလို့ဆိုလဲဆိုရင်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်နော်
一节、两节、三节、四节，数比数吧嘞。都过闽南的妈咪啊，不如妈咪来，所以他连那那里细细的说了不比身边吧喏。都过闽南的妈咪啊，不如妈咪来，所以他那个困难看你吧，困难看你。ဒါလေးကဓာတ်ကိုကိုးစားပြုတယ်လို့ပြောခဲ့ပါတယ်နော်ဒီလိုဟာမျိုးဆိုရင်လည်းဓာတ်ကိုကိုးစားပြုတယ်ဒီလိုဟာမျိုးဆိုရင်လည်းဓာတ်ကိုကိုးစားပြုတယ်ဆိုပြီးတော့ sensor စွမ်းနာတော့ဟာဗီဒီယိုဖိုင်လေးမှာပထမဗီဒီယိုဖိုင်လေးတွေမှာပြောခဲ့ပါတယ်ဒါက9ဒါကလှိဖြတ်တာအဲ့တော့9ခုတောင်လှိဖြတ်ပြီးပေးတယ်လို့မှတ်ထားပါမယ်နော်9ခုတောင်လှိဖြတ်ပြီးပေးတယ်လို့မှတ်မယ်9စိတ်ဒါမှမဟုတ်ရင်9ခုပေါ့နော်9ခုတောင်မှပဲလှိဖြတ်ပြီးတော့ပေးတယ်လို့မှတ်ပါမယ်ကိမ့်မုံတွေပါလေဆိုရင်ခုနှစ်စိတ်တောင်လှိဖြတ်ပြီးတော့ပေးတယ်လို့မှတ်မယ်ခုနှစ်နဲ့လှိဖြတ်တာလေးဓာလေးနဲ့ပေါင်းတော့ခုနှစ်ခုတောင်ဓာနဲ့လှိဖြတ်ပေးတယ်လို့မှတ်မယ်ခုနှစ်စိတ်တောင်ဓာနဲ့လှိဖြတ်ပေးတယ်လို့မှတ်မယ်ခုနှစ်နဲ့ဓာနဲ့ပါရင်လှိဖြတ်သည်လို့မှတ်မယ်နော်သူ့ရဲ့အတန်အတွက်တွေကတစ်ခါလေးကြောက်လို့ရှိရင်ခိရုလို့ထွက်တယ်တစ်ခါလေးကြောက်လို့ရှိရင်ဘာလို့ထွက်လဲဆိုတော့ခိလို့ထွက်ပါတယ်တစ်ခါလေးကြောက်လို့ရှိရင်ခိရုလို့ထွက်တယ်တစ်ခါလေးကြောက်ရင်ခိလို့ထွက်ပါတယ်အဲဒီခါလေးကြောက်လို့ရှိရင်ဘာလို့ထွက်သေးလဲဆိုရင်တဲ့သူကဆဲစစ်လို့လဲထွက်တယ်တဲ့ဆဲစစ်ဆဲစစ်လို့ထွက်တယ်ပေါ့နော်သူကဒီမှာပေါ့နော်အမေးများတာဘာလေးရှိလဲဆိုရင်ဒါကလှီးဖြတ်တယ်ဆိုတဲ့ဟာလေးရဲ့လှီးဖြတ်တယ်ဆိုတဲ့ဟာလေးရဲ့ဒီခန်းကြီးလေးကလက်ခန်းကြီးလေးပါလက်ခန်းကြီးရဲ့ပေါင်းရင်လှီးဖြတ်တယ်လက်နဲ့လှီးဖြတ်ပြီးပေးတာကတစိမ့်ကောင်းဖြစ်သွားပါတယ်ဒါလေးကဘာလို့ထွက်လဲဆိုရင်ခိလို့ထွက်တယ်ဒီလက်ခန်းကြီးကတဲ့လို့ထွက်တယ်ခိတဲ့ဆိုတာတစိကောင်းကိုပြောတာပါတစိကောင်းလေးတွေကဒီလိုမျိုးအတွဲလိုက်အရှည်လေးတွေရှိရလေတစ်ခုနှစ်ခုသုံးခုဆိုပြီးရှိတာလက်လှိဖြတ်ပေးတယ်လက်နဲ့လှိဖြတ်ပေးတယ်ပေါ့နော်ဒီလိုမျိုးတစ်ခုဖြတ်ပေးတယ်တစ်ခုဖြတ်ပေးတယ်လက်နဲ့လှိဖြတ်ပေးတာတစိကောင်းလို့မှတ်မယ်အဲ့ဒါလည်းအမေးများတယ်နောက်တစ်ခုကျတော့ဒါကကြီးမားသောခန်းကြီးပေါ့နော် N5 level မှာတင်ခဲ့ဘူးတယ်ကြီးမားသောခန်းကြီးနဲ့ဒါကဘာလဲဆိုရင်ဒါကလှိဖြတ်တယ်ဆိုတဲ့အထိပ္ပယ်နောက်ကနာလေးနဲ့ပေါင်းရင် तू ကဘာဖြစ်သွားလဲဆိုရင်ဒါကအကြီးပဲလှိဖြတ်ပေးတယ်ပေါ့နော်အဲ့ဒါကကို့အတွဲအေးပါလို့မှတ်မယ်ဥမာပေါ့ဒီကိမ့်မုံကြီးအကြီးရှိတယ်အဲ့ဒီထဲမှာမှတခြားလူတွေကိုတော့ရွယ်တူပေးပြီးတော့တယောက်ထဲကိုပဲအကြီးလှိဖြတ်ပေးတယ်အဲ့ဒါကကို့အတွဲအေးပါတဲ့သူမို့လို့မှတ်မယ်နော်ဒါကဘာလို့ထွက်လဲဆိုရင်ဒိုင်းဒါကတိုင်းလို့ထွက်တယ်ဒါကဆဲစစ်လို့ထွက်တယ်တိုင်းဆဲစွနာဆိုတာအေးပါတော့တိုင်းဆဲစွနာဆိုရင်အေးပါတော့အေးကြီးတော့အေးပါတော့ပေါ့နော်တိုင်းဆဲစွနာဆိုတာအေးပါတော့လို့မှတ်မယ်ကို့အတွက်အေးပါတယ်လူမို့လို့အကြီးပဲလှိဖြတ်ပေးရလို့မှတ်မယ်အဲ့ဒီနှစ်ခုကအမေးများတယ်ပေါ့နော်ကြည့်ကြည့်အောင်တွဲလုံးလေးတွေကြည့်ကြည့်အောင်ဒီမှာရှိတယ်လှိဖြတ်တဲ့ဟာရဲ့နောက်မှာရူလေးသာကတ်မယ်ဆိုရင်ခီရူဆိုတာကလှိဖြတ်တယ်ဆိုတဲ့အထိပ္ပယ်ဒါကလှိဖြတ်တာနဲ့လက်နဲ့ပေါင်းတော့လှိဖြတ်ပေးတဲ့လက်နဲ့ခိတဲ့ဆိုတာတစိကောင်းကိုပြောတာဒါကအကြီးပဲလှိဖြတ်ပေးတာကအေးပါလို့လို့မှတ်မယ်တိုင်းဆက်စွနာဆိုတာအေးပါတော့ဒါကကြတော့ကျင်နာတဲ့တော့လို့မိဘနဲ့ဆိုင်တဲ့ခန်းကြီးဒါကလှိဖြတ်ပေးတာအဲ့တော့မိဘတွေဆိုတာကပေါ့နော်ဒီမကောင်းတဲ့အရာတွေဆိုရင်သူတို့ကဂျားတွေကနေဟိုပေါ့နော်လှိဖြတ်ပေးတယ်ပေါ့နော်အမှောင်ရသူတို့စားမဲ့ဟာတွေတောင်မှပဲခွဲပြီးတော့လှိဖြတ်ပေးတယ်ဘာဖြစ်လို့လဲဆိုရင်ရှင်းဆက်စွနာကျင်နာတဲ့လို့လို့မှတ်မယ်မိဘတွေကသူတို့စားမဲ့ဟာဆိုရင်တော့လှိဖြတ်ပြီးပေးတယ်ပေါ့နော်သူတို့အကုန်မစားဘဲနဲ့တာသမီတွေကိုလှိဖြတ်ပေးတယ်ဘာဖြစ်လို့လဲဆိုရင်ရှင်းဆဲဆွနာကျင်နာတတ်လို့လို့မှတ်မယ်ဒီခန်းကြီးကမတင်ရသေးဘူးနော်ရှင်းဆဲဆွနာကျင်နာတတ်လို့လို့မှတ်မယ်နော်နောက်ခန်းကြီးလေးတစ်လုံးကိုတင်ပေးပါမယ်နောက်ခန်းကြီးလေးတစ်လုံးကကြတော့မူလဆိုတဲ့ခန်းကြီးလေးပါခေါင်းစဉ်ကမူလနဲ့ဆိုင်တာမို့လို့ခေါင်းစဉ်ကမူလဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွဲနီလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကနှစ်ချက်ဆိုတော့နှစ်ချောင်းလို့မှတ်မယ်နှစ်ချောင်းဘာနှစ်ချောင်းလဲဆိုရင်ဒါက6ရောက်ကလေးနှစ်ချောင်းလို့မှတ်မယ်6ရောက်ကလေးနှစ်ချောင်းနဲ့လမ်းလျှောက်လာတာမွေးကလေးကမူလတွေကအရင်ကလေးကလို့မှတ်ထားမယ်နော်6ရောက်နှစ်ချောင်းနဲ့လမ်းလျှောက်လာတယ်ဆိုတော့ကိုကိုမွေးကလေးကမူလတွေရလို့မှတ်မယ်ဒါကမူလတွေက original ပေါ့နော်ဟုတ်မူလတွေကလို့မှတ်မယ်နော်နှစ်ချောင်းနဲ့လမ်းလျှောက်လာတာ6တောင်နှစ်ချောင်းနဲ့လမ်းလျှောက်လာတာမူလတွေကလို့မှတ်ပါမယ်နှစ်ချောင်းနဲ့လမ်းလျှောက်လာတာမူလတွေကလို့မှတ်မယ်ဒါကနှစ်ဆိုတော့နှစ်ချက်ပါတော့နှစ်ချောင်းလို့မှတ်မယ်ဘာနှစ်ချောင်းလဲဆိုရင်6တောင်နှစ်ချောင်း6တောင်နှစ်ချောင်းနဲ့လမ်းလျှောက်လာတာမူလတွေကလို့မှတ်ပါမယ်နော်သူ့ကိုဘယ်လိုနော်ပေါ့နော်အတန်အတွက်တွေကတစ်ခါလေးကြာရင်မိုတိုလို့ထွက်ပါတယ်မိုတိုပေါ့နော်တစ်ခါလေးကြာရင်ဘာလို့ထွက်လဲဆိုရင်တစ်ခါလေးကြာလို့ရှိရင်ဂန်းလို့ထွက်ပါတယ်ဒီခါလေးကြောက်လို့ရှိရင်ဘာလို့ထွက်လဲဆိုလို့ရှိရင်တော့ဒီခါလေးကြောက်ရင်ခဲကိုအုံပေါင်းတဲ့ဂန်းပေါ့နော်ဒီခါလေးကြောက်ရင်
ကောအုံပေါင်းနဲ့ဂန်းလို့လည်းထွက်ပါတယ်တဲ့ခါလေးကြရင်ခဲအုံပေါင်းနဲ့ဂဲခဲအုံပေါင်းနဲ့ဂန်းပေါ့နော်ဂန်းလို့လည်းထွက်တယ်တခါလေးကြလို့ရှိရင်တဲ့သွားဂန်းခါအိုနှစ်ချောင်းနေနဲ့ခါအုံပေါင်းနဲ့ဂန်းလို့လည်းထွက်တယ်ပေါ့နော်အဲ့တော့ဘလို့မှတ်မလဲဆိုရင်ခါလေးကြရင်တော့မိုတိုလို့ထွက်တယ်ပေါ့နော်မိုတိုမူလာလို့မှတ်မယ်မိုတိုမူလာအဲ့တော့မြန်မာနဲ့တောင်မှပဲမြန်မာအတန်ထွက်နေတောင်ကာရင်ကြီးပါတယ်နော်မူလာမိုတိုမိုတိုမူလာလို့မှတ်မယ်မြန်မာလိုအထိပယ်မူလာဆိုတဲ့ဟာခန်းကြီးလေးကိုတစ်ခါလေးကြာရင်မိုတိုလို့ထွက်တယ်တစ်ခါလေးကြာရင်ဂန်းလို့ထွက်တယ်တစ်ခါလေးကြာရင်လည်းဂန်းလို့ထွက်တယ်ပေါ့နော်ခဲခဲကိုအုံပေါင်းနဲ့ဂန်းလို့လည်းထွက်တယ်ခါကိုအုံပေါင်းနဲ့ဂန်းလို့လည်းထွက်တယ်ပေါ့နော်ဒါကမူလာဒါကစိတ်ခန်းကြီးပါ M5 level မှာပါပါတယ်မူလာအတိုင်းစိတ်ကလေးရရှိတယ်ဆိုတာကကျမ်းမာနေလို့လို့မှတ်မယ်ခန္ဓာကိုယ်အစိအပိုင်းတွေကမူလအတိုင်းရှိလို့စိတ်ကလေးကလည်းချမ်းသာနေတယ်ကျန်းမာနေတယ်လို့မှတ်မယ်နော်ဂန်းခိနာဆိုတာကျန်းမာတော့ပေါ့နော်မူလအတိုင်းရှိလို့ကိုယ့်ရဲ့ခန္ဓာကိုယ်ကဥမာပေါ့နှီးမကောင်းတာတွေဘာတွေမဖြစ်ဘူးခန္ဓာကိုယ်ကမူလအတိုင်းပုံမှန်အတိုင်းပဲရှိလို့စိတ်ကလေးချမ်းသာပြီးတော့စိတ်ချမ်းသာပြီးတော့ကျန်းမာနေတယ်လို့မှတ်မယ်ဂန်းခိနာဆိုတာကျန်းမာတော့ပါဒါကဂန်းလို့ထွက်တယ်ဒါကခိဂန်းခိနာဆိုတာကျန်းမာတော့မူလအတိုင်းရှိလို့ခန္ဓာကိုယ်အစိပ်ပိုင်းမူလအတိုင်းရှိလို့စိတ်ချမ်းသာပြီးတော့ကျန်းမာနေရလို့မှတ်မယ်ဒါကမူလတယ်ဒါကနေရရဲ့မူလကိုပြန်ရောက်သွားတဲ့နေရကနယူယာရက်ကိုပြောတာပါနယူယာပေါ့နော်နှစ်တစ်နှစ်ရဲ့ပထမအဦးဆုံးတရက်နေ့ကိုပြောတာပါပထမအဦးပေါ့နော်နှစ်တစ်နှစ်ရဲ့ပထမအဦးဆုံးစတဲ့နှစ်တစ်ရဲ့အစတရက်နေ့ကိုပြောတာဂန်းဂျီဆုလို့ထွက်ပါတယ်ဘာဖြစ်လို့လဲဆိုရင်ဥပမာပေါ့ဒါပထမ2020ခုနှစ်ရဲ့တလပိုင်းတရက်2020ကနေပြီးတော့နောက်တစ်နှစ်ပေါ့နော်တလပိုင်းတရက်2021ဆိုတာကနောက်တစ်နှစ်ရဲ့အစကိုပြန်ရောက်သွားတာလीအဲ့တော့မူလအတိုင်းပြန်ရောက်သွားတဲ့ဟာပေါ့နော်တလပိုင်းတရက်ကိုပြန်ရောက်သွားတာလीအဲ့ဆိုတော့မူလအတိုင်းပြန်ရောက်သွားတဲ့နေ့ရက်က New Year ရက်လို့မှတ်ပါမယ် New Year ရက်ပေါ့နော်နှစ်တစ်နှစ်ရဲ့ပထမအဦးဆုံးစတဲ့ရက်လို့မှတ်မယ်ဂန်းဂျီဆုဆိုတာ New Year ရက်ကိုပြောတာပါလရဲ့ပေါ့နော်လရဲ့ပထမအဦးဆုံးတရက်နေ့ကိုပြောတာဒါကဘာလဲဆိုလို့ရှင်မှတ်တမ်းတင်နေဆိုတဲ့ခန်းကြီးမတင်ရသေးပါဘူးဒါကကြတော့မူလပေါ့နော်မူလမှာရှိခဲ့တဲ့ဟာတွေဒါကပါလေအရင်ပေါ့နော်ပြီးခဲ့တာတို့အရင်ဆိုတဲ့ခန်းကြီးမူလအတိုင်းရှိခဲ့တဲ့ဟာတွေအရင်တော့ကမူလအတိုင်းရှိခဲ့တဲ့ဟာတွေနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်တာကိုကြတော့ဘာဖြစ်သွားလဲဆိုရင်သူ့ရဲ့အဓိပ္ပာယ်ကဒါကခိလို့ထွက်တယ်ဒါကဂန်းလို့ထွက်တယ်ဒါကဇန်းလို့ထွက်တယ်ခိဂန်းဇန်းဆိုတာ BC ကိုပြောတာပါဥမာ BC 2000ခုနှစ်ကတော့ဘာလို့ဆိုပြီးတော့မှတ်တမ်းတင်ခဲ့တာလေအဲ့ဒါ BC ဖြစ်သွားတယ်ပေါ့နော်ခိဂန်းဇန်းဆိုတာ BC ကိုပြောတာပါနောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်နောက်ခန်းကြီးလေးတစ်လုံးကဘာလဲဆိုလို့ရှိရင်တဲ့သူကໃຈနှစ်သက်တော့ဗောနောໃຈတော့တို့ချစ်တော့တို့ ਨੇ ဆိုင်နေခန်းကြီးလေးໃຈနှစ်သက်တော့ဗောနောໃຈနှစ်သက်တော့တို့ချစ်တော့တို့ ਨੇ ဆိုင်နေခန်းကြီးလေးဗောနော အဲ့တော့ခေါင်းစဉ်လေးကໃຈနှစ်သက်တော့ချစ်တော့ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွဲနီးလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ဆိုပြီးဆွဲပါတယ်ဒါကချစ်တော်တို့ໃຈနှစ်သက်တော်တို့ ਨੇ ဆိုင်တဲ့ခန်းကြီးပေါ့နော်အဲ့တော့သူ့ကိုဘယ်လိုမှတ်မလဲဆိုရင်အဲ့တော့ဒီမှာဆိုရင်ဒါကဘာလဲဆိုရင်ဒါက main ကလေးခန်းကြီးပါဒါကကလေးခန်းကြီးအဲ့တော့ကိုယ့်ရဲ့အဖေဖြစ်တဲ့သူကအဖေဖြစ်တဲ့သူဆိုရင်သူ့ရဲ့အမျိုးသမီးကိုရောသူ့ရဲ့ကလေးတွေကိုရောချစ်တယ်လို့မှတ်ပါမယ်နော်ချစ်ခင်တော် ਨੇ ဆိုင်တဲ့ခန်းကြီးပေါ့နော်ချစ်ခင်တော်တို့ໃຈနှစ်သက်တော်တို့ ਨੇ ဆိုင်တဲ့ခန်းကြီးအဖေဖြစ်တဲ့သူကသူ့ရဲ့အမျိုးသမီးကိုလည်းချစ်ခင်တယ်ကလေးတွေကိုလည်းချစ်ခင်တယ်လို့မှတ်ပါမယ်နော်မင်းကလေးခန်းကြီးနဲ့ကလေးခန်းကြီးနဲ့ပေါင်းတာကချစ်ခင်တော်ဆိုပြီးဖြစ်သွားတယ်။အဖေဖြစ်တဲ့သူကသူ့ရဲ့အမျိုးသမီးကိုလည်းချစ်တယ်။ပြီးလို့ရှိရင်သူ့ရဲ့သားသမီးကလေးတွေကိုလည်းချစ်တယ်ပေါ့နော်။မင်းကလေးခန်းကြီးနဲ့ကလေးခန်းကြီးနဲ့ပေါင်းရင်ချစ်ခင်တော်ခန်းကြီးလို့မှတ်ထားပါမယ်။သူ့ရဲ့အတန်အတွက်တွေကဘာတွေရှိလဲဆိုလို့ရှိရင်တခါလေးကြလို့ရှိရင်စုခိလို့လည်းထွက်တယ်။တခါလေးကြလို့ရှိရင်ဘာလို့ထွက်လဲဆိုရင်နဲ့ခိုးလို့လည်းထွက်တယ်တဲ့။တခါလေးကြလို့ရှိရင်ခိုးလို့ထွက်တယ်ပေါ့နော်။အဲ့လိုချစ်ခင်တဲ့အခါမှာသူကခိုးပြီးချစ်ခင်တယ်လို့မှတ်မယ်နော်ခိုးပြီးတော့စိတ်ထဲကနေပဲခိုးပြီးတော့ချစ်တယ်လို့မှတ်မယ်ပေါ်တင်မချစ်ဘူးပေါ့နော်ခိုးပြီးတော့ပဲချစ်တယ်လို့မှတ်မယ်သူ့ရဲ့အတန်အတွက်ကခိုးလို့ထွက်တယ်ပေါ့နော်ကြည့်ကြည့်အောင်
追龙的姐姐讲，他家七千多看你，那个去哪里的他们说，苏去哪说那个七千多，今天在多说的这边，他家七千多，他家这边许多看你，没听啊的吧？喏，然后七千多妈妈这边是七千多说了，七千米大片多吧？他家哭了出来，他家一哭一说那个七千米大不啦？哭一说啊，七千米大不啦？ဒါကချစ်ခင်တော့ကြိုက်နှစ်သက်တော့ဒါကပစ္စည်းပေါ့နော်အဲ့တော့ကိုကြိုက်နှစ်သက်တဲ့ပစ္စည်းဆိုတော့အကြိုက်ဆုံးအစားအစာဖြစ်သွားပါတယ်ဒါကခိုးဒါကဘူးစခိုးဘူးစဆိုတာကိုအကြိုက်ဆုံးအစားအစာတို့ဘာလို့ဖြစ်သွားတယ်နောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်နော်နောက်ခန်းကြီးလေးတစ်လုံးကဘာလဲဆိုလို့ရှိရင်ဒါကမြန်တော့ပေါ့နော်အလင်းတို့လောက်တယ်လို့ပေါ့နော်အလင်းသလိုလုတ်တယ်ဆိုတဲ့အဓိပ္ပာယ်ရတဲ့ခန်းကြီးလေးပေါ့နော်သင်ပေးပါမယ်အလင်းသလိုလုတ်တယ်ဆိုတဲ့အဓိပ္ပာယ်ရတဲ့ခန်းကြီးလေးကိုသင်ပေးပါမယ်အဲ့တော့သူ့ရဲ့စွဲနီးလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်9ချက်ဆိုပြီးဆွဲပါတယ်ဒါကဘာလဲဆိုရင်အလင်းစလိုလုတ်တယ်ဆိုတဲ့အထိပယ်ပါအလင်းစလိုလုတ်တယ်ဆိုတဲ့အထိပယ်ရတဲ့ခန်းကြီးလေးပေါ့နော်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒီအပွားဟာလေးကခတာခနာရဲ့ခုလေးနဲ့တူပါတယ်ဒီအပွားဟာကခတာခနာရဲ့ခုနဲ့တူတယ်ခုနဲ့တူတာမို့လို့အခုလို့မှတ်ထားပါမယ်အခုဒါကအင်္ဂလိပ်လို3နဲ့တူပါတယ်အင်္ဂလိပ်လို3နဲ့တူတယ်ဒါက3နာရီလို့မှတ်မယ်အဲ့တော့ဒါလေးကအခုခုနဲ့တူတာမို့လို့အခုဒါက3နဲ့တူလို့3နာရီအခု3နာရီထိုးပြီလို့ပြောလို့ဒါကနှလုံးသားခန်းကြီးပါဒါကနှလုံးသားခန်းကြီးပေါ့နော်ဒါကနှလုံးသားခန်းကြီးလို့မှတ်ထားပါမယ်နော်နှလုံးသားလေးကဒီလိုမျိုးလေးရှိရယ်လေဒီလိုမျိုးလေးအဲ့လိုပုံစံလေးရှိရယ်ပေါ့နော်နှလုံးသားခန်းကြီးက तू ကဒီမှာဒါလေးကိုဒီလိုလေးဆက်လိုက်မယ်ဆိုရင်နှလုံးသားခန်းကြီးပုံစံပေါက်ပေါ့နှလုံးသားပုံစံလေးပေါက်တယ်ပေါ့နော်နှလုံးသားခန်းကြီးကဒီလိုမျိုးလေးပါအဲ့လိုလေးပေါ့နော်အဲ့တော့ဒီမှာကိုရီစာမွေးပွဲဖြစ်ပြီဆိုရင်လေဆီယာမကအခု3နာရီထိုးတော့မယ်3နာရီထိုးပြီဆိုရင်စာမွေးပွဲအချိန်ကြီးကုန်ပြီထားပါတော့ဆီယာမကအခု3နာရီထိုးတော့မယ်လို့ပြောတာနဲ့လောတယ်အလင်းသလိုလောက်တာတွေဖြစ်လာရောလေအချိန်မမီမှာဆိုလို့လောလာပြီအလင်းသလိုလောက်လာပြီလို့မှတ်မယ်ဒါကခုနဲ့တူတာမို့လို့အခုလို့မှတ်မယ်ဒါက3နဲ့တူတာမလို့3နာရီလို့မှတ်မယ်ဒါကနှလုံးသားခန်းကြီးလေအဲ့တော့အခု3နာရီထိုးပြီလို့3နာရီထိုးတော့မယ်လို့ပြောလိုက်တာ ਨੇ နှလုံးသားလေးကလောပြီးတော့အလင်းသလိုလှုပ်လာတယ်လို့မှတ်ပါမယ်နော်နှလုံးသားလေးကလောပြီးတော့အလင်းသလိုလှုပ်လာတယ်လို့မှတ်မယ်အဲ့ဒီခန်းကြီးလေးကိုအတန်အတွက်တွေကဘာကြီးထွက်လဲဆိုလို့ရှိရင်တစ်ခါလေးကြာလို့ရှိရင်ねသူကခယူးလို့ထွက်တယ်တဲ့အဲ့တော့အလင်းသလိုလှုပ်တဲ့အခါမှာမြင်မြန်လို့အလင်းသလိုလှုပ်ခယူးလေးလို့သွားမနေနဲ့ပေါ့နော်နှေးကွေးမနေနဲ့ခယူလေးလိုနှေးကွေးမနေနဲ့အလင်းစလိုလှုပ်လို့မှတ်မယ်အလင်းစလိုလှုပ်တည်ဆိုတဲ့ခန်းကြီးကတခါလေးကြာရင်ခယူလိုလဲထွက်တယ်တခါလေးကြာလို့ရှိရင်ねသွားအီဆိုဂူလိုလဲထွက်တယ်တခါလေးကြာရင်အီဆိုဂူအီဆိုဂူဆိုတာအီဆိုဂီမတ်ကနေလာတာနော်တခါလေးကြာရင်အီဆိုဂူလိုလဲထွက်တယ်ပေါ့နော်တခါလေးကြာရင်ခယူလိုလဲထွက်တယ်တဲ့အဲ့တော့ကြည့်ကြည့်ရအောင်အလင်းစလိုလှုပ်တယ်လို့လောတယ်လို့ဆိုတာကအမြဲတမ်းလိုလိုတော့လောမှာမဟုတ်ဘူးလေ။ तू ကတစ်ခါတည်းရမ်းပဲလောမှာပေါ့နော်။အဲ့တော့ဒီမှာဆိုရင်အလင်းစလိုလှုပ်တယ်လောတယ်ဆိုတော့ခန်းကြီးနောက်မှာနှီလေးသာထွက်မယ်ဆိုရင် Q နှီဆိုတာရုတ်တရက်ဆိုတဲ့အထိပယ်ပါ။ဥမာရုတ်တရက်ဥမာ3နာရီထိုးတော့မယ်မို့လို့အလင်းစလိုလှုပ်တာမျိုးလေ။အမြဲတမ်းလိုလိုတော့လောမှာမဟုတ်ဘူး။ရုတ်တရက်အလုပ်တာဖြစ်တဲ့အတွက်ကြောင့်ဒါကသူ့နောက်မှာနှီလေးသာထွက်မယ်ဆိုရင်နှီလေးသာထည့်မယ်ဆိုရင် Q နှီဆိုတာရုတ်တရက်ဆိုပြီးဖြစ်သွားတယ်။ဒါကအထူးရဲ့ဒါကအလင်းစလိုလှုပ်တယ်မြန်တယ်ဆိုတဲ့အထိပယ်နဲ့ပေါင်းတော့တိုကျူးဆိုတာအထူးအမြန်ယထားဆိုပြီးတော့ဖြစ်သွားပါတယ်။ဒါဒီခန်းကြီးရဲ့နောက်မှာဂူလေးသာထွက်မယ်ဆိုရင်အီဆိုဂူဆိုတာကလောတယ်အလင်းစလိုလှုပ်တယ်ဆိုတဲ့အထိပယ်ပါ။ဟာ dictionary found နဲ့ရေးထားပါတော့ကျောင်းသားများက math found နဲ့ပြောင်းလဲရေးလေရပါတယ်နော်။နောက်တစ်ခုကဒါကဘာလဲဆိုရင်ဒီခန်းကြီးလေးကကြာတော့ဒါကလောတယ်အလင်းစလိုလှုပ်တယ်ဆိုတဲ့ခန်းကြီး
ဒါကကြတော့ဒါကအလုတ်ကိစ္စတို့အသုံးပြတာတို့အဲ့ဒါကြီးနဲ့ဆိုင်နေခန်းကြီးပေါ့နော်အလုတ်ကိစ္စနဲ့ဆိုင်နေခန်းကြီးအသုံးပြတယ်တို့ဘာလို့လဲလဲဆိုင်နေခန်းကြီးပေါ့နော်မတင်ရသေးပါဘူးအဲ့တော့လောပြီးတော့လောရတဲ့အလုတ်ကိစ္စဆိုတော့အာကျန့်ဝင်လာတဲ့ကိစ္စကိုပြောတာပါဥပမာရုံးမှာဆိုရင်အာကျန့်ဘာရှိလဲဆိုပြီးမေးတယ်လေအာကျန့်အလင်းစလိုလောရမဲ့အလုတ်ကိုပြောတာခယူယောဆိုတာအလင်းစလိုလောရတဲ့အာကျန့်ကိစ္စကိုပြောတာပါခယူယောပေါ့နော်အဲ့တော့ចောင်းသားများကဒီဗီဒီယိုဖန်လေးမှာဆိုရင်၅လုံးတင်ပေးခဲ့ပါတယ်၅လုံးတင်ပေးခဲ့ပါတယ်ပထမတစ်လုံးကဘာလဲဆိုလို့ရှိရင်ပထမတစ်လုံးက negative ပေါ့เนาะအငင်းနဲ့ဆိုင်တဲ့ဟာမကောင်းနဲ့မကောင်းနဲ့အဲ့ဒီဟာလေးအဲ့ဒီခန်းကြီးလေးထည့်လိုက်ပြီဆိုရင်အဲ့ဒီခန်းကြီးလေးရှေ့ကိုရောက်ပြီဆိုရင်ရှေ့မှာအငင်းနဲ့ဆိုင်သွားတယ်အဆင်ပြေတော့ဆိုရင်အဆင်မပြေတော့ဖြစ်သွားတယ်ပေါ့เนาะအငင်းနဲ့ဆိုင်တဲ့ not ပေါ့เนาะ negative အငင်းဆန်တဲ့ခန်းကြီးလေးကိုကြတော့ဘယ်လိုမှတ်ပေးကြလဲဆိုရင်အငင်းတော့n5 level ရဲ့အောက်ခန်းကြီးနဲ့တူပါမို့လို့လူတွေရဲ့အောက်ကိုအမြဲတမ်းလိုရောက်နေမကောင်းဘူး negative ပေါ့နော်အငင်းလိုမှတ်မယ်မကောင်းတဲ့ဆိုင်နဲ့မကောင်းတဲ့ခန်းကြီးလေးလိုမှတ်မယ်ပေါ့နော် number 1ခန်းကြီးလေးကကြတော့ခုနှစ်ခုတောင်မှပဲခုနှစ်စိတ်တောင်မှပဲဓာတ်နဲ့လှိဖြတ်ပေးတယ်လို့မှတ်မယ်လှိဖြတ်တည်နေဆိုင်နဲ့ခန်းကြီးနောက်တစ်ခုကနှစ်ချောင်းပါတယ်နှစ်ချက်ပါတယ်တောင်နှစ်ချောင်း6တောင်နှစ်ချောင်းဘာနှစ်ချောင်းလဲဆိုရင်6တောင်နှစ်ချောင်းနဲ့လမ်းလျှောက်တာမူလတွေရလို့မှတ်မယ်မူလဆိုတဲ့ခန်းကြီးနံပါတ်၄ကကြိုက်နှစ်သက်တယ်လို့ချစ်တယ်ဆိုတဲ့ခန်းကြီးအဖေဖြစ်တဲ့သူကအမျိုးသမီးကိုလည်းချစ်တယ်ကလေးကိုလည်းချစ်တယ်လို့မှတ်မယ်အမျိုးသမီးနဲ့ကလေးပါတာကြိုက်နှစ်သက်တော်လို့ချစ်တော်လို့နဲ့ဆိုင်တဲ့ခန်းကြီးနံပါတ်၅ခန်းကြီးကကြတော့လောတဲ့အလင်းစလိုလုပ်တယ်ဆိုတဲ့ခန်းကြီးအခု၃နာရီထိုးတော့မယ်လို့ပြောလိုက်လို့နှလုံးသားလေးကမြင်ဆန်းပြီးတော့လောလာတယ်အလင်းစလိုလုပ်လာတယ်လို့မှတ်မယ်အဲ့တော့ဒီဗီဒီယိုဖိုင်လေးမှာတော့အဲ့တော့ဒီပထမဒီအခန်းမှာပါတဲ့ပထမ၁၀လုံးသလုံးကိုပြန်ပြီးတော့ပြောပြပါမယ်နော်ပြန်ပြီးနှွေးပေးပါမယ်ပထမတစ်လုံးကဘာလဲဆိုရင်အထူးနဲ့ဆိုင်တဲ့ခန်းကြီးအဲ့တော့နွားခန်းကြီးနဲ့ဖះเจ้าခန်းကြီးနဲ့ဖះเจ้าမှာနွားတွေမှာဖះเจ้าမှာရှိတဲ့နွားတွေဆိုရင်အထူးပဲပြုစုဆောက်ရှောက်ထားရလို့မှတ်မယ်ဗဇက်ကနေပြီးတောင်းပေါင်းများစွာစကားတွေပြောလို့အမားပါပြီးတော့ဓာတ်တွေနဲ့တောင်ဖြည့်ရှင်းရတဲ့အထိဖြစ်ပြီးတော့ရန်နေဖြစ်ပြီးကွဲကွာသွားကြတယ်ခွဲခွာလိုက်ခွဲခြားလိုက်ရတယ်လို့မှတ်မယ်နောက်တစ်ခုကငါတို့နိုင်ငံမှာလည်းပဲနလို့ခေါ်တယ်နာတို့နိုင်ငံမှာလည်းလားနဲ့ရေတွက်တဲ့ဟာတွေရှိတယ်လို့မှတ်မယ်လားတွေရေတွက်တာတွေရှိတယ်လို့မှတ်မယ်ညာဘက်လေးခန်းကြီးကလူတစ်ယောက်ကလက်ကွက်ထဲမှာရှိတဲ့မြက်တွေအလုံးတစ်ခုမကျန်ရှင်းပေးခဲ့လို့အဆင်ပြေသွားတယ်လို့မှတ်မယ်စာလေးတောင်ရေးခဲ့တယ်ပေါ့နော်တစ်ပင်တွေကိုကရုံတုံးပေးလို့အဲ့ဒီပိုင်ရှင်အတွက်အဆင်ပြေသွားတယ်ကိုလည်းအကျိုးအမြတ်ရလာတယ်လို့မှတ်မယ်ညာဘက်6ခန်းကြီးကလူတွေရဲ့အောက်ကိုရောက်နေတယ်ဆိုတာမကောင်းဘူးအငင်းလို့မှတ်မယ်နော်မကောင်းတဲ့ခန်းကြီးနံပါတ်9ခန်းကြီးကကြတော့ခုနှစ်ခုတောင်မှပဲဓာတ်နဲ့လှိဖြတ်ပေးတယ်လို့မှတ်မယ်နံပါတ်8က2ချောင်းရှိတယ်ဘာ2ချောင်းလဲဆိုရင်6တောင်2ချောင်းမူလတွေကရှိတယ်လို့မှတ်မယ်6တောင်2ချောင်းနဲ့လမ်းရောက်ခဲ့တာမူလတွေကလို့မှတ်မယ်နောက်တစ်ခုကအမျိုးသမီးနဲ့ကလေးတွေကိုချစ်တယ်ကြိုက်တယ်လို့မှတ်မယ်နောက်တစ်ခုကကြတော့အခု3နာရီထိုးတော့မယ်လို့ပြောလို့နှလုံးသားလေးကမြန်ဆန်းလာပြီးတော့လောလာတယ်အလင်းစလိုလှုပ်လာတယ်လို့မှတ်ပါမယ်နော်ဒီဗီဒီယိုဖိုင်လေးကတော့ចောင်းသားများကိုအခန်း3ခန်းကြီးတင်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ចောင်းသားများစာလေးလာတာအဆင်ပြေကြပါစေနော်